မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရရဲ့ match လ26ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် BNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကျွန်မအာမီကဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်တောင်ပိုင်းတိုက်ပွဲတွေဖြစ်နေချိန်မှာဂရီနီကစစ်ဘေးရှောင်တွေနဲ့ဒေသခံတွေဖမ်းဆီးခံနေရပါတယ်ဗမော်ရောဘတ်စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်တွေဟာလက်နက်ကြီးပစ်ခတ်မှုကြောင့်စခန်းအပြင်မှာတွားအိတ်နေကြရပါတယ်သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်တော်မြို့မြောက်ပိုင်းတမန်သားနယ်ကြားဆောင်တပ်စခန်းကတပ်သား90ကျော်လက်နက်ချခဲ့တဲ့အကြောင်းဂရီနီပြည်ဖားဆောင်မြို့နယ်မြောက်ပိုင်းရက်ကွက်မှာရှိတဲ့ကွက်တစ်ဖုံကြီးကျောင်းမှာပိတ်မိနေတဲ့ဒေသခံပြည်သူ100ကျော်ကိုတော်လှန်ရေးတပ်ဖွဲ့တွေကကယ်ထုတ်နိုင်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကိုခိုင်မှာဘာကြောင့်အရက်သားထိခိုက်သေးဆုံးမှုတွေဆက်ရှိနေတာလဲ။ကရင်ပြည်ကော့ကရိတ်မြို့နယ်အတွင်းကကော့ပိန်းစခန်းတိုက်ပွဲနောက်ဆက်တွဲအခြေအနေနဲ့မွန်ပြည်နယ်မော်လမြိုင်မှာဘာကြောင့်လုံခြုံရေးတိုးချဲ့ထားတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မှာတိုက်ပွဲစတင်ချိန်ကစလို့နှစ်မင်းဆောင်မပူနေကန်ဆောင်သူဂရီနီပြည်နယ်သားတွေနဲ့စီဆိုင်ဒေသခံတွေကြောင့်ဖမ်းဆီးခံနေရတာလူဦးရေ30ခန့်ရှိနေပြီလို့စီဆိုင်ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်နယ်စိုက်ခေါကြားမှာဖမ်းဆီးစစ်ဆေးခံရတာများတယ်လို့စီဆိုင်ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံရပြီးပြန်လွတ်တူတွေဟာရဲစခန်းတွေကနေတဆင်စစ်ဆေးခံရပြီးပြန်လွတ်ကြတာတွေများတယ်လို့လည်းပြောပါတယ်။ကချင်ပြည်ဗမော်မြို့ရောဘတ်စစ်ဘေးရှောင်စခန်းအနီးကစစ်ကောင်စီတပ်စခန်းကနေညစဉ်လက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်စစ်ဘေးရှောင်ပြည်သူတွေဟာတခြားစစ်ရှောင်စခန်းနဲ့စခန်းပြင်ပမှာတွားရောက်နေထိုင်နေရပါတယ်။ဒါပေမဲ့စစ်ရှောင်စခန်းကနေအပီးထွက်သွားကြတာမျိုးမဟုတ်ပဲလက်နက်ကြီးတံမကြားရတဲ့အချိန်မပစ်တဲ့နေရာတွေနဲ့စစ်ရှောင်စခန်းတွေမှာတွားအိတ်ကြတာမျိုးဖြစ်တယ်လို့စစ်ဘေးရှောင်တယောက်ကပြောပါတယ်။ရောဘတ်စစ်ဘေးရှောင်စခန်းဟာညတိုင်းလက်နက်ကြီးတွေပစ်ခတ်နေတဲ့စစ်ကောင်စီတပ်စခန်းနဲ့ရေအိုင်တစ်ခုပဲခြားတဲ့အတွက်စိုးရိမ်မှုတွေရှိနေတာဖြစ်တယ်လို့လည်းဆိုကြပါရယ်ဒေတာတွင်တိုက်ပွဲတွေကြောင့်တောတွင်းမှာပဲပညာသင်ကြားဆာမီပွဲဖြစ်ဆိုနေကြရတဲ့ချင်းပြည်နယ်ကံပလဲမြို့နယ်ကကျောင်းသားတွေရဲ့ဆာမီပွဲအောင်မြင်မှုနှုန်းကတော့9900ခန့်နှုန်းခန့်ရှိတယ်လို့ကံပလဲမြို့နယ်ပညာရေးမှူးကမီဒီယာတချို့တွေကိုဖြေကြားထားပါတယ်ကံပလဲမြို့နယ်အတွင်းကကျောင်းသားကျောင်းသူတွေဟာစနစ်တပညာရေးတင်ရိုးကိုတင်ကြားကြရပြီး2023-24ပညာတင်နှစ်အတွင်းတငယ်တန်း KG ကနေဧကတတ္တမတန်းGrade 11အထိကျောင်းသူကျောင်းသားဦးရေဟာ6000ကျော်အထိရှိခဲ့ပါတယ်ဒေတာအတွင်းတိုက်ပွဲတွေကြောင့်ကလေးမိပတွေဟာလေကျောင်းရံကိုစိုးရိမ်ခဲ့ကြတယ်လို့ကာကွယ်ရေးအုပ်ချုပ်ရေးအဖွဲ့တွေကလည်းလူစုလူဝေးဖြစ်တဲ့နေရာတွေကျောင်းတွေကိုရှောင်ကျဉ်ခိုင်းတာကြောင့်ကျောင်းသူကျောင်းသားတွေဟာတောတွင်းမှာပဲပညာတင်ကြပြီးစာမင်းပွဲဖြေခဲ့ကြရတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်နှုံးမြို့နယ်မြောက်ပိုင်းတမန်သားနယ်ကြားဆောင်တပ်စခန်းကတပ်သား90ကျော်လက်နက်ချခဲ့ပြီးထွက်ပြေးသူတပ်ဖွဲ့ဝင်40ကျော်တဲက29ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့ဆိုပါတယ်။မြေပြင်ကအခြေအနေအသေးစိတ်ကိုတော့အင်မရခိုင်ကစူးစီးထားပါတယ်။ရခိုင်တော်အေကထိုးစစ်ဆင်တိုက်ခိုက်နေတဲ့စခန်းတွေအထဲမှာတမန်သားနေချာဆောင်စခန်းကတပ်ဖွဲ့ဝင်60ကျော်ဟာရခိုင်တော်အေစီမှာလက်နက်ချအလင်းဝင်ရောက်ခဲ့တယ်လို့ခိုင်လုံတဲ့သတင်းရင်းမြစ်ကပြောဆိုပါရယ်။အဲဒီစခန်းကိုရခိုင်တော်အေကသိမ်းပိုက်တဲ့အချိန်မှာစခန်းကလက်နက်တွေနဲ့အတူထွက်ပြေးသွားကြတဲ့စခန်းတာဝန်ခံဦးဆောင်တဲ့တပ်ဖွဲ့ဝင်40ကျော်ကိုရခိုင်တော်အေကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ခဲ့ရမှာ29ဦးကိုအရှင်ဖမ်းဆီးရမိခဲ့ပြီးတော့ကျန်တဲ့တပ်သားတွေကိုရှင်မုံနိုင်ခဲ့တယ်လို့သူကဆက်ပြောပါရယ်။တရင်ရင်မြည့်ရဲ့ပြောဆိုချက်ကိုတော့လုံခြုံရေးအရာနရီစရာသတင်းဌာနကအသံအစာထုတ်ဖော်ပြပေးထားပါတယ်။တမင်သားစခန်းကတပ်ဖွဲ့ဝင်90ကျော်မက်လ25ရက်နေ့နေ့လယ်ဆင်းနိုင်ကျော်ရှင်မှာလက်နက်ချပါတယ်။
စခင်ကထွပြေးတော့တယ်စခင်မို့ပါဝင်လက်စီကျော်ကိုတက်တော့ကလောက်ပေါ့နားမှာဝိုင်းဝိုင်းတိုက်ခိုက်တော့26ယောက်ကိုအချက်ဖမ်းမိပါတယ်ကျန်တဲ့လူတွေကတော့တေကုန်တီလို့ကြားပါတယ်တမန်သားကြီးရွာဟာမောင်တော်မြောက်ပိုင်းကျင်းရှောင်းကနေ9မိုင်အကွာမှာတည်ရှိပါတယ်ရွာသားတွေကတော့တိုက်ပွဲမဖြစ်ခင်ကတည်းကရွာကိုစွန့်ခွာပြီးထွပြေးတင်ရှောင်းသွားကြပြီဖြစ်ပါတယ်ရခိုင်တော်အေးရဲ့မက်ရှလာ24ရက်နေ့ထုတ်ပြန်ချက်အထဲမှာတော့မောင်တော်မျိုးနွယ်မြောက်ပိုင်းတမန်သားစခန်းကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီးအဲဒီစခန်းကထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုင်းလံရှင်းမုံနေပြီးတော့ရန်သူအလောင်း20ကျော်နဲ့အတူလက်နက်ခေးရန်တွေကိုသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါရဲ့ရှင်ရင်းနီပြည်ဖာဆောင်မြို့နယ်မြောက်ပိုင်းရက်ကွက်ထဲမှာရှိတဲ့ကွက်တစ်ဖုန်ကြီးကျောင်းမှာပိတ်မိနေတဲ့ဒေသခံပြည်သူ100ကျော်ကိုပြီးခဲ့တဲ့မတ်လ23ရက်နေ့မှာတော်လှန်ရေးတပ်ဖွဲ့တွေကကယ်ထုတ်နိုင်ခဲ့တယ်လို့ဆိုကြပါရယ်အချိန်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြာကသတင်းပေးပို့ထားပါရယ်အရင်လလကုံပိုင်းကလေးကဖြစ်ခဲ့တဲ့ဖာဆောင်မြို့တွေတိုက်ပွဲမှာဒေသခံပြည်သူ160ကျော်ဟာပိတ်မိနေခဲ့တာဖြစ်ပြီးကွက်တိဖုန်ကြီးကျောင်းမှာပိတ်မိနေတဲ့လူဦးရေ130ကျော်ကိုစစ်ကောင်စီတပ်ကလူသားတိုင်းဖြစ်အုံပြုခဲ့တယ်လို့ပြန်လည်လွတ်မြောက်လာတဲ့ဒေသခံတွေကပြောဆိုကြပါတယ်။ညီလူထုတွေတူအားလူသားတိုင်းပေါ့ကဘာလုပ်ပြီးတော့လာနေတော့လူလည်းနေရတာကျဉ်ချကုန်တယ်။အိမ်လည်းပြေးမပြောင်းတော့ဘူး။နောက်ရမ်းရပြောရင်သူတို့ဒီနောက်ပိုက်ဆုံးအိမ်သားတော့ပြေးမပြေးတော့ဘူး။အဲ့ဒီသူတို့နောက်ပိုင်းအိမ်သားတော့တင်းနေပြီးတော့ရေချောင်းလည်းပြေးမရှင်းဘူး။မိုင်းထောင်ထားတယ်ဆိုတော့ဘူးမသွားရင်တော့နောက်ပြီးတော့သူတို့အမိတ်ထုတ်လဲဘာညဆိုရင်တပွားမနေ့6ည6ချာချိုးပြင်ထွက်ရတာတို့ဟိုနီးထွန်ရတာတို့ဟိုဖုန်းတွေပါတယ်လဲချိန်ချိန်ပဲပြောရတာတို့အဲ့လိုမျိုးတွေပေါ့သူအဲ့ဒါတွေတော့ပြောတယ်ပိတ်မိနေတဲ့ဒေတာခံပြည်သူတွေဟာတိုက်ပွဲစတင်ဖြစ်ပွားပြီးတဲ့နောက်24ရက်အကြာမှာပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်ပိတ်မိနေစဉ်အတွင်းစစ်ကောင်စီတပ်ကကိုထီးလက်ရောက်ညင်ပါနှိပ်စက်တာမရှိပေမဲ့အသွားလာကတ်တက်တာမျိုးပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ကိုလူထုတွေရောက်တိုင်းကြီးကြီးလိုက်ဟိုအားငယ်စိတ်ရှိတယ်နောက်ပြီးတော့ပြင်းပြင်းချမ်းချမ်းနေရတာပေါ့ဘယ်နည်းတည်မယ်ဆိုဒါပဲတွေ့ကြတာ။အပြီးမှဒီဟိုမနေ့ကလူမျိုးလာကြင်လာထုံးကမှာတော့လူမျိုးပြီးဆိုမှကိုယ်လုံးဟိုပြုတ်ပြုတ်ရှုရှင်နဲ့ပြန်လာနိုင်တယ်ပေါ့။ဒေတာခန်တွေရှိနေတဲ့အနီးတစ်ဝိုက်မှာလည်းမြေမြုပ်မိုင်းအများအပြားထောင်ထားခဲ့တာကြောင့်တရီကြီးစွာနဲ့ကယ်ထုတ်ခဲ့ရတယ်လို့အမတ်တထောက်ရှိဖားစားပြည်သူကကွယ်ရေးတပ်မတပ်ဖွဲ့ဝင်တူဦးကအခုလိုပြောပါတယ်။ခက်ခဲတော့တိတဲ့တိုင်းပေါ့နော်။စစ်ကောင်စီကဒီပြည်သူတွေလူသားတိုင်းဖြစ်တုံးတယ်။ပြီးတော့မိုင်းတွေလည်းသူတို့ဒီစကန်ချထားတဲ့တဝိုက်ပေါ့။မိုင်းတွေလည်းထောင်ထားတယ်ကျွန်တော်ဥမာခက်ခဲရှိပြီလေ။မိုင်းကွင်းဟိုဖျက်ပြီးတော့တွာရတယ်ပြီးတော့ပြည်သူတွေနားရောက်တဲ့ချိန်မှာသူတို့ကလူသားတိုင်းဖြစ်တုံးတဲ့အတွက်ကြောင့်ကျွန်တော်ကတတိပူထားရပါတော့ပြည်သူလာစီကောင်စကားစားရီလာဆိုပုတတိထားရပါဒေတာခံပြည်သူတွေကိုကဲထုတ်လာစဉ်တွင်စစ်ကောင်စီတက်ထောင်ထားတဲ့မိုင်းနေမိတဲ့ဒေတာခံမျိုးသမီးတို့ဦးမှာခြေတစ်ဖက်ဆုံးရှုံးခဲ့ရတယ်လို့ဦးစင်းတပါလဲမိုင်းဆထိမှန်ခဲ့ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မျိုးနယ်ထဲမှာတိုက်ပွဲကြံလက်နက်ကြီးတွေနဲ့မြေမြုပ်မိုင်းချောင်းအရသာထိခိုက်သေးဆုံးတာတွေဇက်တိုက်မြင့်တက်လာနေတယ်လို့ဒေတာခံတွေနဲ့ပြဟိတအဖွဲ့တာဝန်ရှိသူတွေကပြောကြပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအစူးစီးထားပါတယ်ပြီးခဲ့တဲ့နှစ်ပတ်အတွင်းမိုင်းနှင်းမိတဲ့အရေးအတွက်ဟာပုံပြီးမြင့်တက်လာနေရမှာသေဆုံးသူကနှစ်ယောက်ထိရှိခဲ့ပြီးတော့ဒဏ်ရာရရှိသူက10ယောက်ဝန်းကျင်ရှိတယ်လို့ကုညီပေးနေသူတွေကပြောပါတယ်ဒီအဓိကကျင်းလက်နေတဲ့ဒီပေါ်ဘယ်လိုကောင်းလဲချင်းကုတ်ဝါခုတ်ပေါ့အဓိကဒီဟွာဒီရွာမနေရည်ရေမျိုးမှာတော့ဒီကဟိုတနေ့ကကြည့်ရတော့ဒီတင်ကန်ဒီကန်စားပါတော့လမ်းလောက်တာတွေလမ်းချင်းကြည့်ရမျိုးရှိတယ်မျိုးပေါ်မှာတော့အဓိကကမရှိလေဒီမို့မနေ့ကဟွာမျိုးပြင်တော့တယ်ပေါ့နော်မျိုးပြင်ကြွားတတ်ပြီပါအဲ့ဒီမို့လို့ရှိတယ်တော့ဆက်တောင်းတယ်အခုလိုမိုင်းနေမိတာလက်နေကြီးပေါက်ကွဲတာတွေမြင့်တက်လာတာကြောင့်အရက်သားတွေဘက်ကလက်ရှိကုတ်ခိုင်ကိုထိန်းချုပ်ထားတယ်တန်းတမတော် TNL ဘက်ကမိုင်းရှင်းလင်းရေးတွေလှုပ်ဆောင်ပေးဖို့တောင်းဆိုထားတယ်လို့ဆိုပါတယ်မြေမြုံမိုင်းနဲ့ပတ်သက်တဲ့အသိပညာပေးလုပ်ငန်းတွေကိုလည်းမြေပြင်မှာလှုပ်ဆောင်နေသူတွေရှိနေပေမဲ့မနိုင်နေတဲ့အခြေအနေရှိတယ်လို့ကြေကြေပြန့်ပြန့်ဆောင်ရွက်နိုင်ခြင်းမရှိသေးဘူးလို့သူကဆက်ပြောပါတယ်တသားတွေကတော့ဒါလေးဝိုင်းဝန်းဒီမြေမြုံမိုင်းနဲ့ရှင်းလင်းပေးဖို့ကုတ်ခိုင်ရက်ကွက်တွေနဲ့နည်းနည်းညွှန်ရည်နဲ့နည်းနည်းရှိတဲ့နေရာတွေမှာပြုတ်ထားတဲ့မြေမြုံမိုင်းကိုရှာဖွေပြီးကိုရှင်းနေပြီးကိုရေရက်သားတွေတောင်းဆိုတဲ့ဒေသခံတွေတောင်းဆိုတာတော့ရှိတယ်ဒါပေမဲ့သူတို့ဘက်ကအောက်ချုပ်ရေးပိုင်းနဲ့အလုံးချုပ်တွေအတွက်ဒီဟာကိုလုံးနေအဖွဲ့ရောရှိတယ်ဒါပေမဲ့မနိုင်နေသေးတာပေါ့လေတော့ကျွန်းနေရသူတို့ရှင်းနေကြတယ်ဒါပေမဲ့မကွာသေးတဲ့ဟိုလက်လက်အခြေခံဘုံကြီးတွေတော့သူတို့တိုက်သိနေတယ်တိုင်းနှုတ်ပြီးဒါပေမဲ့မြေမြုံမိုင်းက
รู้ว่าบ่เช็คเจอเนี่ยไม่ลงไหนลงไม่ไปไหนดีดอกเนาะก็ไข่อยู่ในมามีอยู่ไม้เนี่ยไต้ปวยจั่นละเนจีปอกกวยหมู่ฤจองปีเกเรจันทร์วันละกันนี่มัลลาตติยาอปัตติเซยฤยาอยัตตาที่ไก่เตซงมู30จอหลอกရှိတယ်လို့ဒေတာတွင်သတင်းဌာနတွေကဖော်ပြကြပါတယ်။ပြင်ပြီးကော့ဂရိတ်မြို့နယ်ကကော့ဘိန်းတိုက်ပွဲကြောင့်ထိခိုက်ဒဏ်ရာရတဲ့သူတွေနဲ့စစ်ဘေးရှောင်လူဦးရေဟာတိုးလာနေတယ်လို့ကော့ဘိန်းစစ်ဘေးရှောင်အရေးဆောင်ရွက်နေသူတွေကဆိုပါတယ်။ဒီသတင်းအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကဆက်လက်တင်ဆက်ပေးသွားမှာပါ။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကော့ဘိန်းနယ်မြေစခန်းကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကမတ်လ25ရက်နေ့မွန်လ2နာရီလောက်မှာတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းတင်စီခဲ့ရမိတယ်လို့သိရပါဗျ။နယ်မြေရစကန်ကိုတော်လိုက်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့နောက်မှာစစ်ကောင်စီဘက်ကလေရင်နဲ့ပုံကျဲတိုက်ခိုက်တာ၊ရေတပ်ဘက်ကလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်တာပုံမလောက်ဆောင်လာတာကြောင့်ဒေသခံတွေအစုလိုက်အပြုံလိုက်ထောက်ပြသိမ်းရှောင်လာရပြီးစစ်ပေးရှောင်သူတွေကလည်းတိုးလာနေစေဖြစ်တယ်လို့ကော့ဘိုင်းစစ်ပေးရှောင်အရေးကူညီသူတွေကအခုလိုပြောပါဗျ။အဲငုံတော့ကလာဒီနေ့ကပုံများတယ်ပေါ့လေတန်ရာရတဲ့လူတွေကိုကုဖို့ဒီဘက်ရောက်လာကြပြီလမ်းမလျှောက်နိုင်တဲ့အသက်ကြီးပိုင်းတွေလည်းရှိတယ်အခုဆိုကျွန်တော်တို့လည်းလှမ်းပြီးဆက်သွယ်နေတောင်းပဲကော့ဘိုင်းမှာရှိတဲ့လူတွေကထွက်ဖို့ခက်တယ်လေပိတ်မိနေတယ်ပေါ့အဲ့ဒါကြောင့်ကော့ဘိုင်းပရဟိတအတွင်းနဲ့ဆက်သွယ်ပြီးဂျန်တဲ့လူတွေကိုထောက်လာပေးဖို့ပေါ့ပြကမှုကဆက်လက်ဖြစ်ပေါ်နေတဲ့အတွက်ကော့ဘိုင်းအယောအပြင်အနီးဝန်းကျင်မှာရှိတဲ့ကျေးရော်တောင်ရော်လောက်ကဒေရခန်တွေခရအပြင်ကျေးရော်တို့ထော့ပြေးသိမ်းရှောင်နေရပြီးတော့ဒေရအတီတီကလူမှုကယ်ဆယ်ရေးအဖွဲ့အစည်းနဲ့ချိတ်ဆက်ကူညီပေးနေပါတယ်။လက်ရှိခရအပြင်ကျေးရော်မှာတော့စစ်ပစ်ရှောင်တဲ့သူတွေတဖြည်းဖြည်းနဲ့တူလာပြီးကူညီဖို့နေရအထိုင်ခင်းတွေပြင်ဆင်လျက်ရှိနေတယ်လို့အခုလိုဆက်လက်ပြောထားပါတယ်။လူကော့ပိုင်းကလည်းညတော့ပေါင်းမောင်းကတော့ညတော့တပိုင်းလမ်းတွေကောင်ပိုက်ထားတော့ကော့ပိုင်းကလူတွေပယ်လမ်းကနေတွားလို့မရဘူးဖြစ်နေတယ်။လောလောဆယ်ကျွန်တော်တို့ကခရအပြင်ကိုမြစ်ကနေဖြတ်ပြီးလာကြတယ်ပေါ့။ဒီတလမ်းပဲရှိတယ်။ကျွန်တော်တို့လည်းလာလို့အဆင်ပြေအောင်ဝိုင်းဝန်းဆောင်ရွက်ပေးနေပါတယ်။ထပ်ပြေးသိမ်းရှောင်လာတဲ့သူတွေကိုမော်လမြိုင်မြို့အပြင်အခြားပြောင်းရွှေ့နေထိုင်လို့တဲ့နေရာအထိလိုက်လံပို့ဆောင်ပေးနေတယ်လို့လည်းဆက်လက်ပြောထားပါတယ်။ကော့ဘိုင်းနယ်မြေရေစခန်းကစစ်ကောင်စီအဖွဲ့တွေလက်နက်ချအညက်ခံတဲ့အတွက်ကော့ဘိုင်းဒေသကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီလို့လည်းပြောဆိုနေကြပါတယ်။ပြီးခဲ့တဲ့မတ်လ24ရက်နေ့နာနဲ့8နာရီဝန်းကျင်အချိန်ကစပြီးတော့ကော့ဘိုင်းနယ်မြေစခန်းကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဝေရောက်တိုက်ခိုက်ရာမှာနှစ်ဖက်တိုက်ပွဲစတင်ခဲ့တယ်လို့သိရပါတယ်ရှင်။ဒီနယ်မော်လမြိုင်မြို့မှာတရက်တည်းနှစ်ကြိမ်ဒရုန်းနဲ့တိုက်ခိုက်ခံခဲ့ရပြီးစစ်ကောင်စီကမြို့တွင်းလုံခြုံရေးကိုတိုးမြှင့်ထားတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။မနေ့မှ24ရက်နေ့မွန်းတဲ့12နာရီချိန်ကမှမော်လမြိုင်လေစစ်ကိုတော်လိုင်းအင်အားစုဖွဲ့တွေကဒရုန်းနဲ့ပုံချရတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုတွင်လေစစ်ပြေးလည်အနေငယ်တိုက်ခိုက်မှုရှိခဲ့ပြီးလုံခြုံရေးယူထားတဲ့ရဲတပ်ဖွဲ့ဝင်တွေရဲ့အဆောက်အဦတိုက်ခိုက်ပျက်စီးတာမရှိဘူးလို့စစ်ကောင်စီနဲ့နှိစက်သူတွေထံကသိရပါတယ်။အဲ့ဒီနေ့မှာပဲမော်လမြိုင်မြို့မင်းရွာကြီးရွာမှာစစ်ကောင်စီတိစောက်နေတဲ့တိုင်းရင်းသားယဉ်ကျေးမှုစင်တာဝင်းတွင်မော်တာတက်လက်လုံဒရုန်းလေယာဉ်ငယ်တစ်စီးနဲ့တက်မှန်တိုက်ခိုက်ခံရတာပါ။အဲ့ဒီတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီကမြို့ရင်းလုံခြုံရေးတင်းကျပ်ပြီးအင်အားပြလှည့်လည်တာပိတ်ဆို့ရှာဖွေတာတွေနဲ့အင်ဂျင်စစ်ဆေးတာတွေဇက်တိုက်လုဆောင်လာတယ်လို့မွန်မင်းမြို့ကန်တွေကသံတွင်တိုင်းကိုပြောပါတယ်။မင်းရဒရုန်းမင်းကမြို့ရောက်ရခံတော့လုံခြုံရေးကအပူလာစစ်တပ်ကရေရောဖိုးဖိုးရောဒီဆိုလီရောဟိုယူနီဖောင်းရောပေါ့လူတွေကမင်းတို့ကလူတွေတအားတူလာညတော့ဆိုစဲလူတွေကတူလို့သူမထင်မှလည်းရပ်ပေါ်ပြီးအစင်းနေဆက်တော့မြို့ကနေရပြပြကျေးရစစ်ကောင်စီဟာမွန်ပြည်နယ်ခမ်းမနေရမင်းကလေးရက်ွက်ရှိ EPC ယုံနီစိတ်တလန်ဖျားကုံညောင်ပင်စိတ်ကန်းနှစ်ခုနေရာတွင်နဲ့မြို့ဝင်ထွက်နေရာတွေမှာပါလုံခြုံရေးထပ်တိုးတာဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီဟာလမ်းစုံလမ်းကွာတွေနဲ့မတင်မတဲ့နေရာတွေမှာစစ်စင်းမှုတွေစက်တိုက်လုဆောင်လာသလိုရဲဝတ်တွေနဲ့ကင်းလှည့်တာပြီးမျိုးရင်းကင်းပုံးဝိတ္တာတွေရှိလာတယ်လို့မျိုးပဲလည်းပြောကြပါလေ။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။